အားလုံးပဲမင်္ဂလာပါရှင်။ AJ မြန်မာ YouTube Channel ကနေပြန်လည်ကြိုဆိုပါရစေ။စိတ်ဝင်စားဖို့ကောင်းတဲ့ဇာတ်လမ်းကောင်းတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါရစေ။ဒီကနေ့မှဆိုရင်စာရေးဆရာဘင်းဖုံးသိန်းကသူရဲ့တေမထူးနေမထူးအပေတူးဆိုတဲ့ဝတ္ထုဇာတ်လမ်းကောင်းတစ်ပုဒ်ကိုအစအဆုံးတင်ဆက်ပေးမှာဖြစ်ပါရစေ။တင်ဆက်မှုမစတဲ့ခင်မှာသတင်းတို့ Channel ကို Like and Subscribe နဲ့အားပေးဖို့တောင်းဆိုချင်ပါသေးတယ်။ဇာတ်လမ်းသစ်တွေတင်နိုင်သိရှိစေဖို့အတွက်ဘေးနားမှာရှိတဲ့အချက်ပေးခေါင်းလောင်းကိုလည်းနှိပ်ထားပေးပါရှင့်။နေ့ရက်ခါမဆိုထားနဲ့ညီမပင်တိတ်ဆိတ်ခြင်းကြောက်မက်ဖွယ်အစင်းတို့နဲ့ငြိမ့်သက်နေသောဇေယျအိုကြီးဟာဘဲအချိန်မဲကြီးကြီးတင်းကြီးဆောင်ပိတ်တာအိုကြီးနဲ့တရံတူတဲ့ရွာရဲ့အနောက်ဘက်အစွန်အဖျားမှာရှိပြီးအနီးပတ်ဝန်းကျင်ကတက်ရှိလူသားမဆိုထားနဲ့ကျွဲနွားတလိမ့်ဆန်တောင်းရောက်မစွာဒီနေရာကိုလာဝန်မြင်မထင်ဘူးလာရဲမှလည်းမဟုတ်ဘူးဂူပြကူဆွေးနဲ့မှတ်တိုင်ပြက်မြေပုံဟောင်းတွေဟာဇေယျအိုကြီးကိုဝန်းရံကားစီထားပုံမှာတရောင်းစားအဖိုးအိုရဲ့တင်းရန်ဆဲဆဲဝေဒနာကိုခရုနာနဲ့ဝိုင်းဝန်းကြည့်ရှုနေကြတဲ့လမ်းဘေးနေပြန့်ကြအပေရတေးကောင်လေးတွေနဲ့တရံတူတဲ့ခြုံပုတ်တွေတင်းကြိုင်းတွေရှိနှစ်ချို့တော်စုတစ်ပင်ကြီးတွေဟာငင်းငိမ်နေကြပြီးအရေးမဲကြီးတွေကခြောက်ချောင်းမှုကိုပံ့ပိုးနေသလိုထင်ရတယ်ကြောက်လန့်မှုကိုအယောင်ဆိုးပြီးနေကြတဲ့တင်းကြိုင်းမြေတွင်းမှာတိတ်ကိုင်းအကျိုးအပဲတွေအုတ်ကူပြက်တွေကနေထွက်လာတဲ့အုတ်ကျိုးအုတ်ပဲအင်္ဂရီစားတွေဟာနေရာအနှံ့ကျဲပြန့်နေတယ်အမိုးပေါ်ရှိတဲ့ကိုင်းအကျိုးတွေကလည်းဇေယျခေါင်းမိုးပေါ်မှာတစုံတစတင်းနေသေးတယ်။ခေါင်းမိုးသွပြားတွေလည်းလန့်ထွက်နေပြီးအချို့ရာသီဥရုထံကနှစ်ပရိစေတာတန်းတို့ကြောင့်တန်စီအထက်ထက်ဆွဲထင်းနေပြီးတွန့်လင်ကောက်ကွေးလျက်ရှိနေတယ်။ခေါင်းစုံအလယ်မှာရှိတဲ့တုတ်တချက်ကဗလာကျင်းနေပြီးတဏျာကိုလွင့်စင်ကျသွားပြီထင်တယ်။အဲ့ဒီနေရာကိုအလင်းရောင်စူးစူးကတင့်မတ်စွာနဲ့ကျရောက်နေတယ်။ဒီဇေယျပြက်ကြီးတွေကိုသူ့ရောက်နေဒီမှာကျပြီးမင်းညရောက်ခဲ့ပြီဒီကနေ့နေ့လေတိုင်ပြီးတော့နာယီပေါင်း20ခန့်ရှိပြီဒါပေမဲ့အချင်းကာလာအဖြစ်တွက်ကြည့်ရင်တော့ခဏကလေးသာထင်ရပေမဲ့သူ့အဖိုးကကဘာပေါင်းများစွာကြာလိမ့်မယ်လို့ထင်နေသူ့ရဲ့ဝမ်းပိုက်ထဲမှာအသက်စီဝါဆက်လက်ရက်တည်ရဆိုပြီးငပြောချင်းသုံးလုံးသာဝမ်းပိုက်ထဲမှာရှိနေတယ်အဲ့ဒီငပြောသီးကိုတောကြောင်တကောင်တမမဟုတ်ငှက်တွေခြိသေးလာခြင်းသာဖြစ်နိုင်တယ်အဲ့ဒီအစာအုပ်စားခြင်းသာဖြစ်တယ်ဇေယျရဲ့ကြမ်းငင်းတွေဖြစ်တယ်ဖုံအလုံးလုံးဒူးတက်နေကပောက်တဲ့နေရာကပောက်နေပြီးမစီမချင်းတက်နေရင်တော့ညီကြီးလက်ခတ်မလွေကျွန်ကြမှာတေးကြတယ်။သူကဇေယျကျွမ်းပြီးဖုံထူထူထဲမှာလဲချင်းချင်းမရှိပဲထိုင်ချနေတယ်။သူ့ရဲ့အသွင်အပြင်ကိုကြည့်ရင်တော့စိတ်တဲ့ရေကညှိုးနှွမ်းကျဆင်းနေတယ်။လူတယောက်ရဲ့အသွင်တရမှန်းတည်သားတယ်။ဇေယျတိုင်ကုန်မိပြီးမလုံမရှက်ထိုင်နေပုံမှာရုပ်တရက်ကြည့်လိုက်ရင်တော့အုံတော်သွေးကြောပြက်ခါတည်ဆုံနေတယ်။လူတယောက်နဲ့တူပေလိမ့်မယ်။ဒါပေမဲ့ခန္ဓာကိုယ်ဟာဇေယျကျမ်းမြင်မှာထိုင်းနေတော့လေသူ့ရုံကရွက်ကျွေတရွက်လို့လွင့်ညင်ရလွင့်နေတယ်။ရုတ်တရက်လေးပြင်းတစ်ချက်တိုက်လိုက်လို့အမိုးတို့ပြားတွေကတချွိချွိမိကလှုပ်ရမ်းသွားတယ်။အလင်းရောင်ချိုးတဲ့လွန်လာတယ်။ဇေယျရဲ့တဏှာမှာလင်းတို့ချီနံကစူးရှာပြန့်လွင့်လာတယ်။ထုတ်တဲ့တဏှာမှာလျှို့ဝှက်တွဲကပ်နေတဲ့ကိုလုံးစိမ့်ပြာရောက်တောက်တဲ့တကောင်ကလည်းသူရဲ့လှုပ်ရှားမှုကိုတစ်ချိန်လုံးစောင့်ကြည့်နေသလိုရှိတယ်။အချိန်ကတော့ညနေဆောင်လာပြီ။သူ့အတွက်တေးချင်းတရားကိုရင်ဆိုင်မှုလက်ရကန်းသာလိုတော့တယ်။နောက်ထပ်နာယီအနေငယ်ဆိုရင်တော့သူ့ဟာဘဝတက်တစ်ခုကိုရောက်ရှိတော့မှသိကြတယ်။အဲ့ဒီအတွက်လည်းဝမ်းမြောက်ခြင်းမဖြစ်သလိုချေကွဲခြင်းလည်းမဖြစ်ဘူး။သူ့ရဲ့ဘဝဝစ်ကြွေးကံတရားရဲ့စီမံတန်ခတ်မှုသာလို့နှလုံးသွင်းနေမိတော့တယ်။သူ့ဘဝဏီကောင်အဆုံးသတ်ဖို့ဖြစ်ပေါ်လာသည်မှာလွန်ခဲ့တဲ့နာယီပေါင်း20ကျော်ကျော်ဒါမှမဟုတ်ကစားဝိုင်းသိမ့်ပြီးခါစားလို့ဆိုကတိကျပေးလိမ့်မယ်။စကားဝိုင်းလို့ဆိုလိုက်တာနဲ့ရင်းနှီးဟာတစ်စစ်စင်နာကျင်လာတယ်။တကယ်တော့ကစားပွဲဟာသူ့ဘဝဆက်လက်အသက်ရှင်ဖို့ဒါမှမဟုတ်သိဆုံးမှုကရိယာတစ်ခုသာဖြစ်ခဲ့တဲ့ဆုံးဖြတ်ချက်ချခဲ့တယ်။ကစားပွဲတစ်ခုသာဖြစ်ခဲ့တယ်။အခုတော့အဲ့ဒီအရာတွေဟာကြံ့ရခဲ့တော့မယ်။အော်အမေနဲ့ညီမလေး၊သူအဓိကထားရရတဲ့တက်ရှိလူသားနှစ်ဦးဟာအမေနဲ့ညီမလေးဖြစ်တယ်။အမေဟာမျက်မမြင်မိခင်အိုမဟုတ်ဆိုမှညီမလေးရရွာရဲ့ဈေးမှာဈေးရောင်းနေဈေးတယ်လေးတူးတာဖြစ်တယ်။သူတို့မိသားစုမှာလဲကလေးသုံးဧကရှိတယ်။နွားတရှင်ရှိတယ်။နွားတရှင်ကလဲရလုပ်ငန်းအတော်သူတို့ရဲ့မိခိုအားထားရာရန်နီယာအသက်အိုးအိမ်ဖြစ်တယ်။အခုတော့သူရဲ့မိုက်မဲမှုကြောင့်နွားတရှင်သည်ကစားဝိုင်းမှာပသွားပြီးအရှုံးနဲ့ရင်ဆိုင်ခဲ့ရပြီးတရက်တော့ကိုကိုကိုတတ်တည်ဖို့သာကောင်းတယ်။သူဟာယူသားသူတယောက်ပညာမေကြည်တော်သားတယောက်မဟုတ်မခန့်စိတ်ရှိသူတယောက်ဒါပေမဲ့ဖဲဝိုင်းမြင်ရင်တော့တားမရစီးမရအောင်ထမင်းမေဟင်းမေဖဲချက်တွေအပေါ် Twitter စိတ်ကသူ့အသက်ကိုခြွေတော့မီနွားတရှင်လုံး
ဖဲဝိုင်းမှာဆုံးရှုံးအောင်ကစားခဲ့တဲ့သူရဲ့အဖြစ်ကိုအမေနဲ့ညီမလေးသိရင်သူ့ဆက်မတွေ့ရတော့မစင်စားရတော့ဘူးဖဲဝိုင်းဒီ၎င်းဖဲချက်တွေဟာ၎င်းသူရဲ့ခန္ဓာကိုယ်မှာရှိတဲ့အကုတို့ပိုးတွေနဲ့ပူပေါင်းကသူ့ဟာတက်ကိုချွေတော့မေသူကကပုံးစားတွေမှာနဖာချိုးချီတဲ့ကျိုးကိုထုတ်လိုက်လေတဲ့ဒီကျိုးကိုရဖဲဝိုင်းမှာသူ့ရှုံးနေခဲ့တဲ့တိုင်းရင်လက်ကိုထိုးအပ်ခဲ့ရတ
နေငယ်ဆိုရင် လူဘဝမှာ စွန့်လို့ရပြီး ဘဝတစ်တစ်ခုသို့ ရောက်ရမည်မှာ သိကြတယ် သူ့အလောင်းကိုတော့ လူတွေချက်ချင်းတွေ့နိုင်ပါမလား လူသူဖြတ်သွားဖြတ်လာနေတယ် တင်းငိမ့်စေရအိုကြီးထဲမှာ သူရဲ့လေပင်ကျိုးတက်လာနေ ရုပ်အလောင်းကိုရပ်ပေါင်းတော့တော့ကြမှာ လူတွေတွေ့ကြလိမ့်မယ် အဲ့ဒီအခါမှာတော့သူ့အလောင်းဟာ ပုတ်ပွားရည်ရွယ်ပြီး ပိုးလောက်တွေတဖော်ဖော်တက်နေလိမ့်မယ် အဲ့ဒီအခါမှာပင် အမေနဲ့ညီမလေးတိရှိကကြေကွဲတော်မယ် လောလောဆယ်သူရဲ့ရှင်ထဲမှာတည်ခြင်းစိတ်သာရှိတယ်။တေမဝွတ်ကြုံမယ်ဗီဇာညံဆိုသည်တေမစီဝင်ချုံမှာဝွတ်ကြုံတော်မယ်တေပစီငါမြင်းမြန်းတေပါစီငါတော်ခန့်ရှိလျားတဲ့နဖာကျိုးအဖြူဖြူဟာသူရဲ့လက်ချောင်းတွေကြားမှာအစိတ်ပြင်းထန်တဲ့မွေးတကောင်လိုပါလာတယ်။ရှင်တော့ကျိုးဖြူဖြူဟာသူ့ကိုတမလွန်လောကစီသို့ယခုပင်ပို့ဆောင်ပေးတော်မယ်အမြန်ရန်တစည်းပြီလားသူဇရက်ထုတ်တန်းကိုမော့ကြည့်လိုက်တဲ
ုတန်းဟာလက်ခုပ်တစ်ဖောက်မကမြင့်မာတာကောင်းနေအဲ့ဒါမှခက်မြန်မြန်တေးမင်းသူဟာရှာတန်းလန်းနဲ့မျက်လုံးကြီးပြူးထွက်ကျွန်းချနေမင်းသူ့ရဲ့ပုံတရံကိုစိတ်ကူးနဲ့မြင်အောင်ကြည့်လိုက်သေးတယ်ကြားရဲကွထုတ်ပေါ်တက်ပြီးကြိုးချီမှသူဟာဇရက်ကင်မှဖတ်တွေကထုတ်လျှောက်ပေါ်တက်လာတယ်အာအာအရုတ်တရက်ဇရက်အပြင်မှကြီးကန်းတွေတအားအားနဲ့အော်တန်ထွက်ပေါ်လာတယ်ဇရက်တောင်းတနည်းအောင်မှအိမ်မြောင်တကောင်ကစုတ်ထိုးပြန်နေမျက်လုံးစိမ့်နဲ့အေးအားမှတောက်တဲ့ကြီးဟာသူ့ကိုနားမလည်ဟန်နဲ့စိုက်ကြည့်နေတယ်ခီးကနေငတ်ဆိုးအော်တန်ထွက်ပေါ်လာတယ်သူတစ်ချက်တွေးဝေသွားသေးတယ်တေမဲ့လူကဘာတွေစဉ်းစားနေတာလဲတေမာဖြစ်မြ мян တေတာပဲကောင်းနေကဲတေကြစုမြ мян တေကြစုကျိုးဖြူကိုထုတ်တမ်းမှခက်ခိုင်ခိုင်ချီတယ်လေဘင်းကိုစုဖို့ကွင်းရှော့ကိုတော့မနက်ကလေးကပြုတ်လုပြီးသားဖြစ်တယ်ထုတ်တမ်းမှကျိုးခိုင်ပြီဆိုရင်လေဘင်းကိုစုပ်ပြီးခုံချလိုက်ရုံသာထုတ်တမ်းပေါ်မှာအောက်ကငုံကြည့်လိုက်တော့လူတရက်မကမြင်းနဲ့အကွာအဝေးကိုသူ့ချိန်ဆနေတယ်ဒါဆိုလေဘင်းကိုကျိုးကွင်းစုပ်ပြီးဒူးကွေးစရာမလိုပဲခုံချလိုက်ရင်မင်းလူဘဝပြက်ပြီးသူဒီလဲခွင်းရှောကိုလွဲကိုစွာအစဉ်ပြေမပြေကြည့်ရှုစစ်ဆေးပြီးလဲဘင်းစီတို့ခွင်းရှောကိုသူ့ရဲ့လက်တွေကတိတိကြကြမိမိရာရာရောက်ရှိသွားချိန်မှာတစုံတယောက်ရဲ့ညင်ညူတန်လားစုတ်သက်တန်လားမသေးကွဲသောအတန်တန်ဟာသူ့နားထဲကိုပြီးပြီးသားသားတွန်းဝင်လာတယ်ဒါကြောင့်ကျိုးဝင်းကိုမစွတ်သေးပဲအတန်လာရာဇရက်တော့အမှောင်ဆုံးနေရာစီတို့သူ့ရဲ့မျက်လုံးတွေကရောက်ရှိသွားတော့တယ်တစီလားပထမတော့တောတလိပ်ဆန်တကောင်ရဲ့အတန်လေတိုးတန်လိုထင်မှတ်ခဲ့သေးတယ်။အတန်ဟာတင်းချမ်းရဲ့ဇရက်အိုထောက်တဏိယမှတေချာစွာထွက်ပေါ်လာတာဖြစ်ရကတဆေဖြစ်ဒီမှတေချာပြီ။အခုတော့ကျိုးဆွဲချကနေလူတယောက်ကိုတဆေချောက်လေးပြီကောသူအတန်လာရစီတို့အာယုံလွင့်နေစင်းမှာပဲဒူးဆန်းအံ့ဩစရာကောင်းတော့ဒါမှမဟုတ်ထိတ်လန့်စရာကောင်းနေဖြစ်ရတစ်ခုကဖြစ်ပွားသွားခဲ့တယ်။ဟေးလူမိုက်ကျေလုံဆူးရှားတဲ့လူတယောက်ရဲ့အော်တန်အဲ့ဒီအော်တန်ကြောင့်မင်းသူဟာလက်ထဲမှာခြင်ထားတယ်။တေမင်းတမန်နှဖားကျိုးကိုလွတ်ချလိုက်မိတယ်။ဒါမှမဟုတ်လွတ်ချသွားတာလည်းဖြစ်နိုင်တယ်။အတန်လာရာကိုငုံကြည့်လိုက်တယ်။လူတယောက်စောင်းအညိုကြီးခြုံထားသောလူတယောက်သူ့ထုတ်တန်းပေါ်မှာပဲမစင်းသေးပဲငုံကြည့်နေတယ်။တရေ၆တာတေးကြပြီ။အဲ့ဒီအချိန်ဇရက်တော့အမောင်ထဲမှာလူဟာထုတ်တန်းအောက်ကိုရှောက်လာတယ်။အဲ့ဒီအခါသူ့ထင်းထင်းရှားရှားမြင်လိုက်ရတာမှတ်မိသွားတယ်။စိတ်သက်သာရာရသွားတယ်။လက်ဆက်သက်တော့ဦးဂေါ်လီကြီးကိုသူ့ထုတ်တမ်းပေါ်မှာလွှားကနေခုံချလိုက်တယ်။ဦးဂေါ်လီကြီးနဲ့မျက်နှာချင်းဆိုင်နေလွန်ခဲ့တဲ့နှစ်အနည်းငယ်ကရွာကိုထူးဆန်းစွာရောက်ရှိလာတဲ့အယူလိုလိုလူကြီးတယောက်ဇပီရှင်မုတ်စိန်မွေရှိကြီးတွေနဲ့ညင်းသောသောလူကြီးတယောက်လူတွေကငပေါငအယူကြီးလိုတတ်မှတ်ထားတဲ့စက်မပြည့်တဲ့လူကြီးတယောက်ကသူ့ကိုလူမိုက်လို့ခေါ်နေပြီးကောသူ့အဖြစ်ဟာတေးဖို့သာကောင်းနေလူမိုက်ကိုကိုကိုတေးချောင်ကြံ့စီတာဟုတ်လားဟုတ်တယ်စိတ်ညစ်လို့ဗျတေးချင်းနေစိတ်ညစ်တိုင်းသာတက်တရရင်လူပြည်မှာလူတောင်မရှိတော့ဘူးကွာအယူရဲ့အယူကသူ့ကိုအယူပြန်ခေါ်နေပြီကောဒါပေမဲ့သူအပြတ်အလတ်မိကုန်းနေမိဖို့ပြောဖို့ခွန်အားမရှိခမရတက်တက်မဲ့နှောက်ရက်တာပဲဦးခေါ်လီကျုပ်
ချင်းလို့ဥကော်လီဟာပြာနန်းနန်းနှကန်းကြီးကိုတစ်ချက်များရွှဲလိုက်လေတဲ့မင်းအခုရက်ထိနောင်တာမရသေးပါလားကွာမင်းဘာဖြစ်လို့ကိုကိုကိုတက်တည်ချင်ရတာလဲဆိုတော့ငါသိတယ်ဟေကောင်းမင်းဖဲရှုံးလို့မဟုတ်လားဟုတ်တယ်ဖဲကကျုပ်ကိုကောင်းချိုးမပေးမှန်းသိပေမဲ့လေကျုပ်ဖဲရိုက်ချင်တဲ့ဗီဇကိုမချိုးနိုင်နိုင်မှုရှုံးလေရိုက်လေပဲတခါမှလည်းဖဲရိုက်လို့နိုင်နေမရှိပါဘူးဦးခေါ်လီရှုံးနာကြီးပဲအခုနွားတရှင်ကောင်းအောင်ဖဲရှုံးလို့အိမ်မပြန်ရဲဘူးတက်တည်ရအောင်မင်းညခရေဟာဒီဟိုရောက်နေတာဒီလိုမှန်းသည်မတားပါဘူးလူမိုက်သိလိုက်ပါလားကွာသူငိမ့်နေလိုက်တဲ့ဆက်လို့မေးပြန်တယ်မင်းနာမည်ဘလို့ခေါ်တဲ့လူမိုက်ရဲ့ဥကော်လီကိုသူတစ်ချက်စိုက်ကြည့်တယ်ပေတူတေးချင်ပါတယ်ဆိုမှမိခွန်းတွေလာမင်းနေပြန်ပြီဘာရဲ့ပေတူရှိရတယ်ပြည့်ပြည့်စုံစုံပြောစမ်းပါကွာမင်းနာမည်အပေတူဟုတ်တယ်အပေတူမဟုတ်လားလူဝရိုးပုံရိုးလာမဟုတ်မခံစိတ်ရှိပုံနဲ့ကိုနဲ့မဆိုင်မဲ့နေရာတကဝင်ဝင်အာချောင်တို့ပြဿနာဖြစ်ပေါင်းများပြီဒါကြောင့်အပေတူးလို့ခေါ်တာမဟုတ်လားလူမိုက်တေးလိုက်လီခမရယူရတာဆိုတဲ့ကျောက်ဝချောင်းကိုဂါဂနာနာတိနေပါကလားဗျလူတကာကအယူလို့သတ်မှတ်ထားပြီးပောက်ကရတွေတတော်တော်တောင်စင်ရေမရတွေပြောတတ်တယ်လူယူတယောက်ကအခုချိန်မှာတော့တူတူတန်တန်လူကောင်းတယောက်ကဲ့သို့စကားတွေပြောနေပါပကောလားသူဟာဥကော်လီကြီးကိုတန်တရားစိတ်နဲ့စိုက်ကြည့်နေမိတယ်ဒီအယူကြီးဟာဗာလေတမင်ယူချင်အောင်စောင်းနေတဲ့လူကြီးလားအာပေတူပြောလေဥကော်လီမင်းဖဲမရိုက်ဖဲနေလို့မရဘူးလားမရဘူးဖဲဝိုင်းမြင်တာနဲ့အသာတဲ့ရိုးရင်းချင်းစီတဲကဖဲပိုးတွေဟာရွက်စီရွက်စီတက်လာပြီးအုံနောက်ကိုကြိုက်ခဲနေတော့တာပဲပြို့ဥကော်လီကခြုံထားတဲ့စောင်းကြီးကိုဖဲလိုက်ပြီးကျမ်းမြင်ပေါ်ထိုင်ချလိုက်တယ်သူကပါရောရောင်ပြီးထိုင်လိုက်မိတယ်ဇရဲ့ရဲ့ကျမ်းမြင်သည်ဖုံအလိမ့်လိမ့်ဖြစ်နေတော့လေနှစ်ယောက်စလုံးပြိုင်တူထိုင်လိုက်ကြတာဖြစ်တယ်။မင်းကအုံနောက်နေတဲ့ကောင်မင်းရိုးသားတယ်ထုံထိုင်းနေဆိုတာပဲမင်းမှရှိတယ်။ပြီးတော့ကလိန်ကကြစ်မကြတတ်ဘူးလူတစ်ဖက်သားကိုတနာကျင်တာတတ်တယ်။ဟုတ်တယ်မဟုတ်လား။သူဥခော်လီကြီးကိုအာအော်တကြီးငေးကြည့်နေမိတယ်။ဒီအယူကြီးကသူ့အကြောင်းတွေကိုသိနေပါပေါ့ကလား။ဘလို့အယူကြီးပါလိမ့်။ဖဲရိုက်တယ်ဆိုတာနိုင်ကျင်လို့ပဲ။ပြိုင်ဖက်တွေကိုတနာကျင်တာစိတ်ရှိနေရင်ဖဲဝင်မရိုက်နေတော့မင်းမှရှိတာသာအလကားပေးလိုက်ကုသိုလ်ရမအေးမှတ်ထားကွဖရိတ်တယ်ဆိုတာကံရောညံရောပါရတယ်ကောက်ကြစ်ချင်းကောက်ကြစ်ရမှာပဲအေးတတိတော်ရှိဖို့လိုတယ်ဟိမင်းဖရိတ်တာကိုမစွန့်နိုင်ရင်သူများထံနှာတပြားတောင်လှုပ်ဟိအပေတူသူဟုတ်ကဲ့လို့ဝန်ခံချက်ပေးလိုက်မိတယ်ဥကောလီဟာဇရက်ပြင်ကိုငေးကြည့်လိုက်တယ်ဇရက်အပြင်မှာအမောင်မင်းပြူစာပြူလာတယ်မင်းနွားတရှင်ဖေရှုံလို့ဒိုင်းလက်ထဲကိုထည့်ပြီးပြန်ထွက်သွားပြီတဲ့နောက်တိုင်းမှာဖဲဝိုင်းထဲမှာဘာတွေဖြစ်ပြီးကြံရစ်ခဲ့တယ်လဲဆိုတာမင်းသိလားမသိဘူးကျုပ်ဖဲဝိုင်းထဲကထလာတော့ကြံရစ်တဲ့လူတွေကဆက်ရိုက်ကြတယ်ကျုပ်ဝိုင်းထဲမှာနေဖို့ခွန်အားလည်းမရှိတော့ဘူးဒါကြောင့်ထလာပြီးဒီစရက်ထဲမှာတညလုံးလာအိတ်နေတာပေါ့တေးချင်းနေဗျာတေးချင်းနေဥကော်လီဟာတဟားဟားနေရှိပြန်နေမင်းဖဲဝိုင်းကထလစ်သွားတော့တိတ်မကြလိုက်ဘူးပြဿနာတွေတက်တော့တာပဲဟဲ့ကောင်းအပေတူသူအံ့ဩသွားတယ်။ဘာတွေဖြစ်သွားခဲ့ပါလဲ။ဘာတွေဆက်ဖြစ်တယ်လဲဆိုတာပြောပြအောင်။ဘာတွေဆက်ဖြစ်ရမှာလဲကွ။တိုင်းကဖဲလင်ရိုက်မှုတွေပေါ်ကုန်ပြီ။ခောက်ကြထစ်ကြလူသက်ပွဲကြီးဆက်ဖြစ်တာပေါ့ကွ။တိုင်းကဒီရွာမဟုတ်ဘူးမို့လား။သူနဲ့အဖော်နှစ်ယောက်ပါလာသေးတယ်။ဘာပြောကောင်းမလဲ။ဟုတ်လား။ဘာတွေဆက်ဖြစ်ကြတယ်လဲ။ပြောစမ်းမအောင်ဦးကော်လီ။ရွာကန်နေကစော့ကြတာပေါ့။သုံးယောက်စလုံးတိုင်းရပါအဝေးပွဲချင်းကိုပြီးရောပဲ။သူအံ့ဩထိတ်လန့်သွားတယ်။မထင်မှတ်နိုင်တဲ့ဇာတ်ကားတွေဒီအယူအပီအတီကြီးဟာဘလို့ဒီဇာတ်ကားတွေကကြားတော့ရပါလိမ့်ဘလို့ဖြစ်တာလဲဗျဘလို့ဖြစ်ရမှာလဲညံနဲ့ဖဲလင်ရိုက်ကြတော့ရွာတီတော့ဝိုင်းချတာပေါ့ဥကော်လီကဘလို့လုပ်သည်အဲ့ဒီဝိုင်းနားမှာငါရှိတယ်ငါလာတော့မင်းထွက်သွားပြီနွားနှစ်ကောင်ကိုဖဲထိုင်ကိုထိုးရပြီးထွက်သွားပြီတိုင်းနဲ့နှစ်ယောက်ကိုဝိုင်းချကြတာပွဲချင်းချင်းပြီးပဲလားအော်ကြားကြိုက်တာတောင်အပေါက်ကလေးနဲ့လာမေးတယ်လို့ဖြစ်နေပြီတီချင်စိတ်ကများနေတယ်ဖဲဝိုင်းမှာဘာတွေဖြစ်သွားသေးလဲဒါနဲ့ဆက်ပြောပါအောင်ဦးကော်လီဘာတွေဆက်ဖြစ်သေးလဲဖဲလင်ရိုက်ပါပြီဆိုမှရှေ့ဟာစော်ကစားထားတာတွေလည်းပြန်ရောပေါ့ကွာဟာဟုတ်လားကျွန်တော်ရေနွားနှစ်ကောင်ရောကာလာသားတွေမင်းအိမ်ကိုတော့ပို့လိုက်ကြပြီဟဲ့ကောင်လူမိုက်မင်းတီချင်စိတ်ရှိသေးလားသူ့ကောင်းခါလိုက်တယ်အဖြစ်အပျက်တွေကမြန်ဆန်ပြောင်းလဲလွန်းလာတယ်ကံတရားရဲ့လှေစားမှုကမျက်လီဆန်လွန်းလာကြည့်တယ်တကယ်လို့များသူဆွဲချိုးချသေးသွားခဲ့ရင်
อู้กอลีเปียวเปียเลยอภิเษกเปียดตัวก็ตัวตีไหนดอกมาไม่เอาแต่เจ้าอาชีนี่พี่ยามีเกี่ยมาอายุที่เดียวกับวันเกิดเลยส่วนที่เชื่อมาอายุจีโลแต่มาท้าตัวเดียวกับสก้าอดีตเปียวนี่รักกันเลยทุกสันเนี่ยตัวอู้กอลีจีก็เจ้าเจมีตัวเลยลูกไม่เปียวเลยอู้กอลีไม่ป้าเงาในร่างเลยอู้กอลีก็เจ้าเจนโลเงาเจ้ามาเจนเนี่ยการที่เอาเจ้าเจนสันลูกไม่ ป้าไปพี่พี่อู้กอลีอ่ะจะน้อยเจ้าสูเฉยไหมล่ะงาประตูเจ้ามาอาจจะมาขันเฉยมูสก้าสับเจ้าตัวนี้ยังกาดพี่พี่มองอีสระลาวีแต่ยังมีหาเต็มจีรีทูเทไปมองนี่ละลูดูกินเวก้าได้สี่นี่ละแต่ยังมาไอ้จังเวนเงาจุยอาจจะหาสี่นี่จังฮะเจ้าชาวเวียพี่สี่เลยโอ้โอ้โอ้คุยเลยคุยเรื่องเด็กเอาเย่เจ้าเดียวอุดะอู้กอลีจีหาเสียปัวเสียนตัวบี เลยก็ได้เอามาเทมเปอร์ตัวเนี่ยมีผู้เลยเลยเจ้าหนุ่ยเสียเท่าลุงเวลาเลยอะไรอะค่ะมาตู้ใช้ยามันตีลาเลยสายลองยามันตีลาเลยมีบางงานมีดาวสวยอะไรอู้กอลีเสียปอบยันจะลาเลยตู้ก็สกามาพิโรเวอาทุกทุกก็พีบีโรชีตะควันเนี่ยอายาปายาซาลีเลยแต่ลงนั่นเราซาบีดานเนี่ยตู้ก็หลังจีเลยลุงไม่ไปสายยันลาซาเฮงอารมณ์มาเก่ามือทำไมสายงานเนี่ยต้องลาลาเหตุตู้หลังจีไล่ต่อ เฮงอ่ะมวยนี่เลยมาสลานายยาเลยชาวคนนั้นเนี่ยที่กันแต่งไล่ไม่ได้วันนี้มาจะเจ้าเจ้าเว้นยี่ลาเลยว่ามีดาวเสพเฉยอาศัยอันตรายสิมาอินเจอันตรายเลยมองเห็นแต่ไม่เฉลยไม่ลู่ดีว่ามีซะอาศัยมาเปลี่ยนเล็บหน่อยบัวจ้าเพราะว่าจะเสียงกันแก่ยาเลยใจป่วยรุนแรงแก่ยาเลยลู่เลยเอาข้างแก่ยาเลยลาลีกว่าตัวมันเสียหน่อยเนาะเนี่ยมาถ้ากับอู้กอลีสิโตช่วยตัวไม่ได้ทำไมเบาเนี่ยมา ง่ายเนี่ยไปอุดรลงตุยเลยตัวอันนี้เงี้ยอยู่สาเลยอายาตาชีไล่เด็บเช่เพราะว่าตั้งแต่มาที่เราอายาตาชีเลยทำไมมิวตัวมาสาบูเกวูสาเราหมดเลยในวิเวกเช่ไหมวันไปเทมาอาศัยอาจารย์เงี้ยยิ่งแต่ตัวร้านเนี่ยรู้ไหมพี่ทำไมสาบีเอ็งพี่เนาะเอ็งมามีอภินัยนี่มาเลยใส่ปูในวิตัวยูเดียตุยตัวเลยเช่นเอ็งมามาเจนน่ะใส่กาโยเดียยงจวดตัวเลยพ่อของมาเจนน่ะจ้าเลย เฮาใจใจไก่เนี่ยเก่าเนี่ยตู้เย่ป้าจะน่ารีแต่นี่อาพี่เพลิงยัยใจลู่ยงมารีปลาลูกมีอาเพลิงยัยจ้าวเลยเพ่ไว้มาเลยเนี่ยแล้วพี่อาที่ใจเนี่ยลู่รีเนี่ยไม่ยุ่ยแต่พี่พี่เตยอยู่ตัวรีเว็บบงจีเดมาตู้เย่นอนหน้าเก่าใครนอนหน้าเก่าป้าตัวแก่ที่มาเฮาปลาละแกเก่าลู่ตาใครนอนหน้าเก่าเปลี่ยนล้อลาลาพี่ใจป้าไปพี่พี่เอ็งโอ้ยที่จะมาเปลี่ยนใจถ้าเกิดตู้เย่ชุดตัวมูเพ่อป้าตีจริงแล้วเอา ยังนั่งมีเดสิจ้าไม่พี่ใจคุยมีก็จีรศึกษาเลยสก้าก็ตัวจะไปพี่เลยไม่เท่เนื้ออู้กอลีอาตัวขัดใจด้วยใส่จีบีน้องสองทำไมเราก็ตัวด้วยไรบีอาจารย์อาจารย์วิโก้สู้ได้ไงเสียเอาก็เส้นตัวรีขนาดจารอเปลี่ยนจะลาเลยเสียเอามามีดาวมีเลียนวิดาวลองนี่เลยมีบุกอาเสียงยาสับอยู่ในวิอู้กอลีอาเสียเจ้าสีอู้มาอู้มูข้ากูอยู่กาสีเต้าใจลูกไม่ มิ้นเพ่อบอกแต่ยังเสียงมาเปลี่ยนในมุมมาละตัวงานตุยตัวเลยภาษาเปียวยามเลยอู้กอลียาลูไม่รู้ภาษาเปียวมาตัวมาพี่อู้กอลีจีโอมอจีเลยอู้กอลียาตัวน้ามาเว้นทันบีลีจินจะเชื่อเปียวเลยเด้สาวจะเชื่อตาเลยเด้เอ้มิ้นเพ่อบอกแต่ยังเสียงมาเปลี่ยนในมุมตีราเราหน้าบ่าวทีเพ่ใส่ใหญ่ไม่เก่าไหมแกกว่ามิ้วงากูนี่ไหมกระดิ่งจะสารอตีวูรูเลยมิ้งอ่ะเป้อตีลู่ยูลู่เปียวมองากูนี่มา ตู้สักคะแนนมาเลยดิตู้มีเงินเงินมาอู้กอลีโก้อาทิตย์มีเงินตีเรียบปองยี่จุยมีล้านหนึ่งตีจงตัวก้าลองมีเงินเช็คเปล่าเลยดิอาเป้อาทิตย์เชิดลองเอ็นไอเอียวใส่มาดูเดียวก้าป้ากูอันนี้เป็นไหนมาโรตู้จะวิจาวะมีล้านอาทิตย์หนึ่งตัววิจีเนมีเลยเสียบอกมาอะไรอย่างมองเตะเตะตาสีเลยเสียข้ามุสมอสีจันยามาเต้าเตะอ้อตาเงาช่วยเต้ามาขัดตาหนุ่ยโก้ สาดินจานยาบีมีโบสีมาอวายมีเย่อะไรเนี่ยนะเสียบอลเวียนเปลี่ยนลาได้จริงอู้กอลีโลลูกาเจ้าก็ไปลูมีอะคู่อันนี้ไปไหนมาเราเจ้าก็ตีเจนี่ได้ลูกยะฮ่าฮ่าฮ่ามีตีเจน่างาตีเดลูไม่เพ่เนี่ยเจ้ามาไปลูโมละแกที่ลูโลกว่ามีที่ลูเต้าว่าแต่น่าปีจะมาส่งลูนายมูสุยเพ่หมอเวมาตัวอันอ้อตัวเลยปาเลียบยะอู้กอลีเย่เพ่หมอสุรา อู้กอลีสุดจะเฉยแต่ใจถ้าเจ้ามองมิ่งอดต้องในรูปย่อระบ่หมอสุราตะกุตีดีไปกว่า
Lucin Sigani, Tady to go yanny dabble. Tung it on the meeting. Me a limp young, a see piany day. Ugo de yam yanavingo. A young tempe the Lucide. Say a pian bama. Pientan oliga, take us up, you laddie. Me boga mignoniga. A lele, tanny boma. The siri carni dane today. The baby meanie day. Long twins a tittle, this are regale. Say manane, mingle it yaw ye. Don't sing ye maya. Saga pure than it today. So, Mati Bubia. Could they be mola? Dima, me, Pemo, Wema, Lumai Abbe, too. Pemo, me, Amida, so ye, Savi, Robe, eh, Dabi, me, Grido, diame. Dear, see a ying at thirty, she would or lode, Nyanwa, don't a yame. Pemo, soda, luda, down, Matia, Almi, Gede, Ma, Almi, yele, at that, Machida, Bu, Abbe, too. Ugo, lia, Pemo, ha, say, when Zazia, Ashisia, gong, lade, Toka. Pemme mamma ne mige ne ni mago, shop with dream winni yaduva, lea alosura, pemma mare, pemma the law at umashi, a miele nevare ugoli, dabi megari diame, we below yayin pay a tingo yayame, say yale me pay moga, bama asra ani de machirobu, nainonga yare, basan we don't pian batoni negua, me pay mo wema, nani be me, do ye nema minio million wego, the pepia lo shalare, bale, Me pemo we ama tsao ni vila. Sao ja be kwa. Maho babu. Ugo li. Pe yai dan show. Nai ne lo ma si de zo bo wa. Zo ye na long lo wa. Da chao. A shong tui ne zi da si lo. Te ra be kong lo. Te chong chan mi da ba. Zo jo sa bi lo sao miya ba me. Ao mi ugo li o zi su ma mi babu. Ma ao mi lo te toa yin le. Te ba si. Zo ka te je ni ra go bia. Te lu ba bia. Ke te je yin nao ma te. Nao ya cha yin di ni ya go. ပြန်လာခဲ့အပီတူမင်းဘလို့အစီအစဉ်တွေလောက်ရမယ်ဆိုတာပြောပြမယ်ဖဲမော်ဝင်းတော့စိတ်ချဥကိုလီကျုပ်ဖဲမော်ဝင်းမင်းညရတပြည့်ပြည့်နဲ့နတ်လာပြီဇေယအပြင်ဘက်မှာပေါက်နေကြတယ်တပင်ကြီးတွေသည်ကင်းဆောင်တစ်စီကြီးတွေလိုတန်းစီရရင်ဇေယထဲရှိသူတို့ကိုစောင့်ကြည့်နေဟန်ရှိတယ်ကဲအစီအစဉ်ကိုပြောပြမယ်နားထောင်ဟုတ်ကဲကျုံနားထောင်နေပြီဥကိုလီခမရအပြင်ဘက်မှာလေးတိုက်လို့မိညွန့်တွေချင်းရင်က မိဘွားတွေတပွားပွားနဲ့လွင့်ပြန်နေပြီပထမဦးဆုံးဖဲမော်စီရင်ဘူကအင်မတာအချောက်အလန့်ကြီးပြီးတပင်ကြီးတွေထူထပ်တဲ့တင်းငင်းကုန်ဖြစ်ရမယ်လူမိုက်ရသူပခုံးကိုတစ်ချက်တွန်းလိုက်တဲ့အဲ့တော့မှလမ်းဖြန့်ပြီးမြန်မြန်သေမာတို့တွေးလိုက်တဲ့ပြီးရင်အဲ့ဒီတင်းငင်းဟာဖဲသမားတွေတီးပြီးအမြုပ်အနှံ့များတဲ့တင်းငင်းဆိုရင်ပိုကောင်းတဲ့လူမိုက်အဲ့ဒီလိုတင်းငင်းမျိုးတွေဘဲမရှိတဲ့လဲဆိုတာ
ထင်းနေမနေ့ကဖဲဝိုင်းမှာတည်တယ်။ဒိုင်လုတ်တဲ့သူနဲ့သူ့လူနှစ်ယောက်လေဒီဟွာအနောက်ဘက်မှာပဲမြှောက်နေမယ်။ဥခော်လီပြီးတော့ရင်းနဲ့တည်တဲ့ကောင်ဟိုးတမြန်နှစ်ကပေါ့တိမ်အောင်ဆိုတဲ့ကောင်လေဖဲသမားပဲလွန်ခဲ့တဲ့၅နှစ်လောက်ကတန်တုပ်ဆိုတဲ့ကောင်လေဖဲမျိုးပဲဒီကောင်ကလည်းကားပေါ်မှာအယက်မူပြီးပြုတ်ကြသေးတာရိုးရိုးဖျားနာပြီးတည်တဲ့ကောင်တွေထဲမှာလေအဲသမားတွေပါတာပဲပြို့ကျောက်အထင်းနော်အနောက်တင်းကြီးနဲ့ရတင်းကြီးမှာတင်းဖဲသမားအယောက်ချီအယောက်20မကဘူးပြို့ဟုတ်ပြီဒီလောက်ဆိုရပြီဟဲ့ကဲအစီအစဉ်ကိုနောက်နေ့မှဆက်ပြောမယ်မင်းယူလာဖို့ကတော့ဖဲတော်အစ်တတထုတ်ရင်ညဘက်တင်းကြီးကောင်းမှထုံမို့ဖျောင်းနိုင်ရဲ့မိချီရဲ့မှတ်ဖို့သားဖို့ဗလာစာအုပ်နဲ့ဖောင်တိန်ဒါမှမဟုတ်ခဲတံတစ်ခုခုပေါ်ကအဲ့ဒါမမေ့မလျော့ယူလာရမယ်ငါမာတဲ့ပစ္စည်းတွေကမင်းအတော်မခက်ခဲပါဘူးလူမိုက်အာပေတူးရေဟုတ်ကဲ့ပါခမကျုပ်ဆက်ဆက်ယူလာပါမယ်ဖဲမောင်အောင်မို့သာကျုပ်ကိုကူညီဆောင်ရွက်ပါဦးကော်လီရဲ့ကျေးဇူးမမေ့ဘူးဗျစိတ်ချမင်းကိုငါကူညီမယ်မင်းဘက်ကတတ်တည်ရှိဖို့ရေလိမ္မာပါနှက်ဖို့ရေပဲလို့တယ်အဲစီရင်ချိန်မှာမင်းကြောက်ရင်မအောင်မြင်ရင်အသက်သေးလိမ့်မယ်အဲ့ဒါမင်းစူးစားရမယ်တေမထူးနေမထူးအာပေတူးပေါ်ကဟုတ်လားလူမိုက်ပထမဦးဆုံးအနေနဲ့သူကြီးမောလိုက်တယ်ဟုတ်တယ်ကျုပ်ဘဝကတေမထူးနေမထူးအာပေတူးပဲဟာဟာဥကော်လီဖဲသမားတွင်ပြုတ်တဲ့တင်းကြီးထဲမှာဘာလို့ရမဲဆိုတဲ့စီရင်မုံကလေးအနေအချင်းလုံးကျုပ်ကိုပြောမပြနိုင်ဘူးလားဗျစတိလောက်ပေါ်ပြောပြနိုင်တာပေါ်ကအဲ့ဒီဖဲသမားအာသူဘတွေများများမြုပ်တဲ့တင်းကြီးထဲမှာမင်းဖဲရိုက်ရမှာသူနဲ့နဲ့ဖြုံသွားတယ်တင်ကြိုင်ထဲမှာဖဲရိုက်ရမယ်တဲ့ဟုတ်တယ်ဖဲရိုက်ရမယ်ဟုတ်တယ်ဖဲရိုက်ရမှာအဲ့ဒီတင်ကြိုင်ထဲမှာမနေ့ကလောလောလတ်လတ်တည်သွားတယ်ဖဲသမားလူလိန်၃ယောက်ရေငွေကြိုက်တည်တယ်ဖဲသမားရေနစ်တည်တယ်ဖဲသမားကားပေါ်ကအယက်မူပြီးတော့
票价的配的吗？大头看亚路地的配的吗？腰杆的地的配的吗？眉毛的配不都不吃的那片人，配偶不吃的配的吗？可能也可能哩，配完俺们差呗。西周王朝才的配的吗？没打，哎哩没打瑞呢，没配呀呀没。都讲我都呢出来的路看啥呀哩？我告你呀，提高瑞呀路地瑞哩，路比妈妈西罗的高瑞，提高瑞呢走个，不路路配呀路呀码头。我告你，就看那手段来的，路嘛也，哎呀叫卡扎啵。拍到马丁也得是一匹大马的瓜，老爸个乌鸡尼拉个，哎哩么就么罗阿生提的得耶，悠悠提的拍到马得是，阿比阿这拍到马瑞呢，没拍呀呀吗？都不空得吃着来的，来片水表瑞伊斯拉的，就是阿一边，拍到马得耶瑞呢，伢不对人讲呢嘛，只要他拍呀呀没输着，哼哼，照对表，照伊奥米妈妈好铺，得给你的路买。那看着车盖卡身上没来的，先为阿空面那边，这酷酷路径，这酷酷人里也没送路也没，好这里，走阿啥个嘞个，拍毛外面路，这里被他被围哩，五个哩，怎么走八步呀？拄着那边是的，嘿嘿嘿，哥哥，那你也站也拍毛外面边先咯嘿，没那片站，阿弟是特别漂亮啵，阿贝杜路麦，嘿个，到底是喏。特地洗的呗，走，拉口嘛，洗面妆涂擦啦，对的么啦？不过明天等我拍下嘛，特地梳皮咯，洗面妆涂擦的，嘿嘿嘿，特地呗，特地，好比好比，我那片太对没？希望老婆家对人输赢，不一心比没五个哩，拍到嘛这些的也瑞玻璃缸里呗，这边你瑞来洗的么啦？哎哩嘛这也来洗呀没？哎哩嘛拍完照样嘛。拍的嘛有着，但也得么搞哦。明嘛拍的嘛，但也嘛的朝天一张水的看面，哎哩，但也嘛的呀，阿口天么叫对不边。伢个，土台地地个那毛那里边个，这里呀呀保温最嘛，阿毛住的皮毛，加西他那个对呀哩，大伯们是也一边不嘛着，阿里毛呆呆个着心里哩，这样内内天那面那心里的路，所以没，刚给伢嘛这里边那里嘞。谁也不来嘛，哥哥们，特别边屋子面呢，正面几位个，里头站着些些米个，哥哥的排队哈，这票票最便宜，谁也看不饱个，这统统的最先价高呢，大家这样嘛，跟随个里头也最简单的站的呀哩，一边嘛陪陪老爷，心里家的，学最放松阿罗，里里阿哥的票票，米最个来把大家包内，文人类的票着吧，我也比老咱的多嘞。阿比杜啊，对人联系，谁也不敢放一票在村阿边，就等要水泥人撇着，十口对人下，都那五个里子，最重要，第一秒最容易闹破，对人么好，第一秒话都落原因，这口里头对人撇到嘞，十口对人阿着，第一秒在第一个，鸟最早动员是龙帮，那一个啥事业那样没能力是的，需要动员也对人撇着，一样嘛得变几类嘞，包要咋的？比如五个里，用家庭应该一转来嘞。比如呢，五个里收到哎呦，阿伯阿弟几个，土生到六级的要变撇撇的这个，越是越难为个。其他龙哎能来来多难，你听他们讲，阿啥阿啥么事，当真也没呀。自家里小表你得的，哎呦，底下龙给人家个，土土生生，自家里个阿弟这家，路刚不给力不嘛，表叔多给的，扫码二娃拉里边，把嘞。弟弟站在东湾弄里，东水大街的嘛，没用机器还撇开嘞。比如这伢老么哎，西边里的早早生意开嘞，培养啥瑞干啥瑞，股票股行里吧嘛，小牌得来生意得的，都表的拍毛手上嘞，找到新闻啥不搞呢？那是二爷的苦撇的，乱乱咕咕，马后面来那三姐的弟弟都没有撇皮了，露露三姨姑，阿天么第一着不，李家是问哪的，阿苦了阿伯住下。路路路上人穿长裤呢，学东学也一样嘛，都当几个。伢五个人个，小心你爸被这个。弟弟伢嘛，陪他妈陪他妈个。阿超五百四十个干呢，对上公家的报告率，现在呢，小个来追过来，平衡利息的。龙哥的，现在这不看啊，第一秒最晚嘛，陪另一边。阿他看了伢的，陪他妈东五爷老五，五百里路通老二队呀，你瞄得就比西比比。刚刚超马路，都也拿着鲜米，边上隔壁么好巴了。
ตาจ้าตัวอภิเอเดพีธรรมะกระโจนธรรมารีเอล้างหนุ่ยเลยยังมีอาสาชีเลยแต่ช้าลุงไปดูเย่ยกจวนหนุ่ยเลยดูเนี่ยทีลูรู้จังอู้ก่อนเลยเย่ยังจำผู้ชาวยันชาวยันสิกันจะดูเนี่ยอาสาจะอายาพิเศษปีรออาเปิดดูหาเสียบอกว่าจะยอดเที่ยวลารีเนี่ยค่ะลีอีโดเนี่ยจะต้องใจขันนี่บีมองว่าลายอย่างเจียงโดเนี่ยตามองอีเลยเย่ชีเลยเจ็บอยู่ลารีเต็มยังมีแต่มีอดข้ออาสมา มีบางมุมมองกูเตะกูหาหนุ่ยเลยกบูกยูเปลี่ยนใจเลยสิเลยเจ้ายังไม่พิจารณาดูตาตัวที่ทารีเอามาเตะเป็นจีรีเทพยาสีเตยเตะขัดจีมีบางกูหาวกูเตะตัวตะขาตะขาแล้วแล้วปีตัวเด็ดเจ้าหนูจะไม่พิมพ์เตยยังมีหามาจากีพี่บอกเราไม่เอี้ยคืนนี้จะคูพี่เปียจอมากูตีสีเนวีอะไรเรียกว่าจะดูกูวันอยู่ท่าเดียวสิงห์หนูไปนี่รำพี่เต้เตะเป็นจีรีหาตัวรู้ย์ กันแล้วแต่ยูไม่จีรีก็ยูกันยิ่งกินสั่งยาบอกจีรีลูยิ่งแต่นี่จ้าเลยเลี้ยตัวมายิ่งสู้สู้ป่วยอันนั้นสู้รีดูแลสัตว์ตัวเองยิ่งมีสุนันนี่ก็ตีนี่มีก็เสียสูงชาวเวพี่เอาตั้งเวก็ยาวเวพี่เอาแต่จะเสียเลยสิเลยมือสู้ทั้งยี่เปียจังเปียจังต้องมีแต่เสียหนุ่ยจะจีรีเอพี่รอดแต่ยิ่งกันจีรีเอสั่งชาวเวดันตีนี่มีก็กังกินยามากี่กันนี่มีก็เปลี่ยนตัวเลย ลิงของปู่อาจุยอาจารย์ฮะปู่ปีโตเช่าเช้าไปพี่เอาป้ามูปีโตลูกสิเดแต่กางรีโตคุยเลยคุยเรื่องแต่กางฮะอากูเขาจะลงบ่สองจังไทยงาเลี้ยงงูมอเลียล้วนล้วนสุดสุดแต่ชีสวยก็ติยังทากูอุ้มมีนี่เดเอรีน่าจะช้าอากางาเสือเปียเน่เสียข้ามูกูที่เลี้ยงสิเดเอียมามาจีบินจีเอชิลี่อะไรกางเล็ดจ้ะดีกาเล่แต่เพียงเพียงมีก้าเจ้าคนนี้เวกันเน่ ไอ้เมจิรุ่นเนี่ยชาวเลนนี่เดียวไม่รู้ไม่ยอมพัดจอมไม่ยอมไอ้ยองอาไปดูว่าเสกอดีนี้สวัสดิ์ทารีปีโร่ลอยเทมาเทอยู่ลารีพี่สีอาลงโอเสียจำมีโมกุตันชารีเจ้าพยองไหนเสียนายยังมีเจ้าก็เตะตามมีเจ้าจะลงปลาสาวตาโอเน่พ่อหนึ่งจะละปีโร่อัติสัสเพรอจะโตมองไม่เทมาเป็นมีเจ้าก็อยู่กับเชลัยเดย์มีดาวตัวโตเลยมีเจ้าสังฆาลีมาจูกา จำยังอดเท่าคนนี้จะเป็นยังตัวเลยชุดเดียวพี่คนนี้เลี้ยงเลยตัวเลี้ยงเนี่ยยังไรยาเร่เอายาวัตถุสิ่งตะคู่เจ้าเสียงตะคู่ลงถึงคนนี้มีตัวบีแล้วพี่ตัวมีเลยตัวเสียดเดเราเว็บพัดเจ้ามาเอามาเมียลงนี่จีนนั่งลงอ่ะแล้วพี่ยี่เต้าอาจารย์ปากกันลงเราใช่ไหมพี่คนนี้เปล่าตัวเลยป้าเมียลงเลยตัวเจ้าเมียลงสูงเอรีตัวเจ้าฮะเสียงเราสีเดตัวเจ้าพี่เลยไหมเอามียาวเมียลงสูงอเมซอนเมียววันเนี่ยก็ อฟริกามีจังเอเยเอ็มยังเพลย์เมย์ทับยังไม่อธิเสกอบยันเจ้าขาสูสีไรเดย์แต่ที่กูมวยเดย์มีชิสันจะเช่าทายูกันเช่เดย์เช่กันเนี่ยมีแต่เนื้อจูมีวาวากาลิงกันเนี่ยเต้าป่าตัวเลยเดย์โซโซกามีลงนินิจินี่อากูจีไรจอบพามาไม่ชีโร่ดีโรมาเต้าเปลี่ยนชากาเจ้าพยองไหนนี่ตัวไหนงูจะเนี่ยยาสีทอนี่ไรเดย์ค่ะเสียจะคู่ลงลิงถึงตัวรอเลยเดย์เสียจะสาวโลมีแต่เทนลิงตัวรานี่ เอาไปดูว่าเสียเอาก็เส้นตัวไปอามองดูเรื่องก็เจริญสุชาติอาจารย์จีเนี่ยเอาไปอาจารย์โอเคไปขอเลยเว้ยที่ตัวตานี่มามีเจนี่ทันจ้ากันเนี่ยมาจอมมาลุอาเซ่แต่ยังจะเสียเพื่อมาตั้งเงี้ยไม่สวยบ้างเลยงานนี้จู่เพื่อใจใจอะไรเอาลาจ้าบ้าเหี้ยเปลี่ยวเปล่าป้าก็ใจยาวไม่นู่นเลยแต่ยังจะเสียเพราะว่ามาเพื่อใจเสียพ่อไม่ชี้จ้ารอเป็นนี่จ้าพี่ปอนอลาจ้าเหี้ยลาจ้า งานแต่งกันไม่เนาะเอาไปดูยี่เจ้าเนี่ยแต่นี่ฮะเสียบ้าวันจีตัวแทนทุ่งสูงชันสวยเปลี่ยนตัวรานี่แต่เพียงนั้นเท่าจะมุ่งรีก้าโชคดีที่ทรัพย์ลารีรอดีเด็กก้าเอามาเตะเป็นมีอาบอมาเส้นลารีชีดันรีสู้ช่องบ่ดีก็จะเว็บเช่าลารีเด็ดรีกูรีบอมีบงรีบอโก้เช่าหนึ่งอ่ะพี่ทว่าลารีเด็ดรีย่าดันไปเด็ดดันลูลูแล้วเขาเล่าว่าตีไล่ดันลูลู อเมริกาส่งตัวอาจารย์นี่ฮะเจ้าคำนั้นลีลีเอชูเอชูทรัพย์ลาจารีอาการว่าเทมันมียาดีเบ้ลูกชายลูหลงตานุยชีดานุยฮะจะจู่จะวิ่งเดินเนี่ยเสียบอกว่าจะลาจารีไปเด็กก้ามองว่าว่าเจ้าพี่พี่เอามาเอ้ยเมจิรุยฮะลูลูลูโตทะเลสันวิลูลูที่ยังเทมันส่วนเนี่ยเสียบอกว่าพี่จะลาจารีเอาไปดูฮะจะได้หนุยจะพี่มีท่าไปดูท่ายามาลูท่ายามาลูพี่ตัวดีเลยถ้าไปไม่เชื่อสิ่งกูไม่ลายาเลย ตุ้มยันนาฮะตุ้มแต่มีพี่เอามาลูเดรีทับเป็นอัตตะเกมเมตโลพี่ตัวเลยอิมยันเนี่ยลีบียันหนุ่ยกะ
Tuya to go long or kai pebo, to who ne pee when la jari. Say about that lari, Lululu, a yellulu, a yaw to rita. A autumn long moon, tuya to rita. New quita domata, canza la yari. Paya paya. Pay the mata see the yeri. Say about that la jabi. Tula ma kind hari. A techo peto ha. Tree rin a toti dobi. Lojamalu pieto de. Eddie a chain to go. Totai dore canza mum you gale. She did it. Eddie a car at dinya ha. Can I go ne lutra doa? Bala hinlin pinkedo pietuari. Say good day, lady. Agone ma tau de be. Shing at the lobin pialare. Say good tamar din lady. Hey, la la la. So dear, tell sine. Adam went doa didi. Dabi me. Hey, la da la da. Pay wine sorrow me he. Abi do up, pay only me drinne. Lintain it is a yet damn your ma. Damien quitanga. Pay to go to shrink shrunk a pepsia. Me on. Bones and munic 11 tuli dori. Eddie a tema abbe do ye say tema. See ya bo do the yote she need the loo. Makansa yabe. Luo suzi a lema yon need the loo. Kansa la yara piete. Hey, nga e no, nga e. Nga tanka me. Meno toza. Ayo a saga or titi tatawe he. Pay o galavan to be. Pepiane. Nimos only piayare. Eddie a tema peon ain't the yote yen yin dori. Does only yoga. Who gane mole the loo yin dora piete. Ha, Malone egua, Manone he, Mount Navy, do, Ning Dore Payonango, me goo say goose in Mavi, Payonanga yodia, me pian tau lari, Lampian doamide, Eddie a chain say ya bogo, Luo Suzy the pee in it, da la lo, jamming a thing and a pica, the shesh at tea than rene, show tweet doamian the dega, Eddie a car, Ugo lia owa radango, Pianle die on me piane, gay, me pay a poo. Call lion, they eat a sea, pay the madri. Rasi, rasi, pippi. Della, jali me. Matzoni. Nga ingasa. Pay we. Manine, nene, ne, pay yai. Abi do. Doe, about a wee. Pay we jinkisao, satin, levy. Pay my wig in grega. Achana ma pietane, any. Paying our tackle, longi de matega. What are we pietay? Paying yapo pietay. Pay we nis in mabe. Ni so so, anans uri. A yana lulu, twina lulu. Anna bounce on ha. Abi do ye? Papa lema, non so lari. Do ye the golo, anansuri alma? Name your daughter lo canza la yari. Pay the mata series, do we la tari? Abi do pay we levy? Ainga a. Puzi no, puzi. Me no take the lao toja. Gay pesa we be. Let we peza. Paying at a bima ganyano. Ma go me. Do pay u sawidi. Peza no wine lema taga. Do ye pay u tide. Galana ta badole. Puzi mepi. Nepe don't pay tippe, pay thee. That don't long ye jama, what tardy? Now pay to tell you got to pay ne lay like day. Boozing pietuari. Don't I long sabido, I'll be do de qua. Boozy qua. Hey, meno let we pay ta. Go wing go down nine, eh? Dimati, boozino. Galana gong galang naga. Ha ha ha. Pontado pay tedry. Claim yon swate. But son raise you the little bones of you. Look up pay who pietiane. Pay tedry tell we day. Bibians what the yo sound, eh? Pay we, ain't a rea ya we, Matsone, me who bab mamma lona in jabu, mean the dinesso, a yo a sali di di cha cha lo, Ugo li yen yon da tago, Taman jala ya jene, hey, my pite gong deno, Galinga tito malone, Dima as we see in sa o shide, Yazia shida, busy as shida, Matari, di di cha cha be he, Dilo ping no hale pare, Tushiga ain't we go lantide, na ain't a mape. Pete inga, de inga donwe, de inga coni, gisamashi, do inga, lepe ne boozing pinny didi, chani na tago lan like dog. Don't pay inga pay de lari, dido, duga shipway, aha aha aha. Shipway ne don't wine lonsa, gong lady pay, de talo magone pay, akuma la gongi dido, gay, don't wine lonsa vino, savi, a man a gano, gay, less young piame, abe do pay de drigo gaudine. Lala, papa. Peta do you piate? Galavan ture. Arino tuba da peture. Laying a massa weede. Ladri peno, peta. She dutia ema. Wakening me la yare. La mezi. Am way to tune ea ma la mezi. Lumin la zilo tatin piotuare. Yenema payata mi lady. Dagolo a pian wendalo. Deserza don't duare. Pawinjema luri wine tadalo kansa yare. Now, so Malone Tino, at that shoot and low, at that than trouble, Larry. Lady Damaho, Ludio, at that pimping shoot them you pity, say go tainy,
Why my piercy was set worry? A yo a sal loading, so so galloby, lonely jarre tewa tari, Peter ne don't wine long sali piane. Dakatia, don't wing or ship wimp yoga sat at the day. Eddie a car at then we put the la the locansa yari. Then you may go piaca, take her light day, little day ma. Little na lulu, ninu da lulu, at then we are. Do you see a young or two pian si piane? Say a pian bama, the bins irima, a damn wintari. Not to ya, de yaw yaw lola jabby. Down man we cut the geeky, at then we me la jolly beagle. Needy the peepy nashine think the laddie. Eddie a ting, say a twin she told them ma, a ya ma lins with it a gong. Lampian be, a pian ba gong in ego, when yaw pyok with dobyane. I'll be do what the thing to come out of. A shone in the thing be like yaddy. Adi loma low yam a pie. A show a ting hardy low be yaddy mahola. Hey, luma. The cardily a shone baby. Pedro, sweet aqua. Damale did the yerry cinema. Be it dig on we go. Pen I need a dressing on pacha. Go lodge in the long way, but mana yaye. Why they mumma mean it all? Ugoli is a gariga. Swiss were tinting well are. I'll be do what ugoli, eh? Lanyon jet a die. That the women didn't sound your need up today. Pay one sarane, Nana y tobi, Julare palasa one, Pound a ma ailey ainsima, Yasia a tree riga, Sam yana, daughter of Yamyama, Nea yuga pin and nilibi, the sea pay the marigo, Peku pay linga, and I yura pity. Pay one gar, a chain a dancer libi, the baby the gaunyan tobin, dinla libi go, the outer is a gari pure, the outer pay we, dine guy, a yo as a low, Biro a tree singing sa odri. Yaziarigo tetuin la dima, Palasa oma midrine, Pina navy, Suzu want the ye to see, pay the mari siga, Yazia think they are jolly, Dima pay the ma boundwe, one ring corome, a cook don't make us up ye, wine they may, hobila, the count jobby, gay, sabi, pay that to your car in Louis, they outdress a gap your bido, a point we go beauty up yobby, don't wear titty and I you like day, Dilone boy thing libby, say a boshi, Payona and we got minion we ha, the ho ho ni mi lade. Wine be papa lema, shake an egg an egg, a yak mezi resat in lo shaladi. We and people lavi. So dear, talk at dancy di, say a toad dancy a trouble lada pity, do more di lato. A yak di da coo, toad dan bondry, sounds out tiny day. Paya paya, pay the mart da si. Do a thing a lay down ema, dincer pay suga, me uriga si dwari. Do a shake on the ha. Jingong ne ma pedin yay dwari, say ye li ga tang, dun la do chi dan we, jam ye mogo shatai dan we lay, the pee ne jay long lari. Mazimana, an chay dan ye dwada, pay wine thing be ye, that he wadi yane lumia po jo zaro, a pe do, may a pay lay ye an ayo be, three say in we tain bong yaswa, din taro, digong we jin a jama mahopu, may o ni muse on a pieto jama, the young tajama gua. Dido lo umpy, Nasi and Tari at Dinlo, Tracy and Tina, Benny and Drinzi on Sasubi or Bibido, Ugo Lee, seeing your dad and trouble, Lari, Zion Lari, Hegoni, Mino Simanga, a tweet thing the young Nasi, did only a drinzi on Sajayame, Mino Gi on Sajahi, I'll be do it then ya, they say Mupi, Ning the needed, the name Nima, Jelong's running hint to a dwarori, do a dago, wawa shure, let him out, when they pay to go. Chichi bang so day, Eddie knows a ya bogani, logane concha trubby dory. We he he, oo ha ha ha, though then ye the coolo. Show the ya, limon and tail the loo. Leave you then we, leave you and take her then we, da he he da ha ha. She then ye rea, then along the coolongo. You don't so near like the ghetto. Tell her don't look twice he be. A ye may ye re, a ye puzzy reha. I'll be do trubby and now see though. The home do be like la jolly we go. Did ye meon jet ego? Young tito, you are don't yaye, a tinky ya, ea ma din yang diha. I'll be doodoo. Tung it in ring up ye ya. Pay when ya ya din yang yip ya be ya. Din yang ye any a tago, drunk in navy. Pshella, gongomu sara rugale. Penya pasina go di she be pshede. Wait, gai ha, gai ha. Melosi ne, all than we. Be loyal to lady lady. Paya paya. Long eight of a loga. Shwama paling yellow. At the Kayaring at the dongo, to gong gong mammy day. Do not a shin a bad one kitty. Mahola, pay the mart to see dongo ha, let in a patter. Let me need relings on be. Do not go to you to the Laila Jolly Beagle. She umma de yaldi, paying the map your beetle. But a ma uzo,
Dane a two can yellow. The little, Tata lane lay la la lepide. Abidu, now got lay la in low umpy. The name of baby, a piama twenty, young old lado. To roam me or me on pally me. Me and men, baby. Me a to rogo paling yay dago. Eh, being loin eh. Me latte a pizza drigo. The chatting tap your cake. Hobila, the chatting pizza yamano. Ugo li ye o arrigo. The dia lari. Pizza drigo, the chatting taga. Guri nibon we go jolo, piajoga pide. Luyurigo, kalo timide. Laita he, laita he. Now do, lady lay piane, pintane, the popo tea than he do. Do not go be like laduma. Gongjazi piede, gongjane cana gojiha, chigaya lagayane lai labi, pizza de te pizza lady. Gongjaziha gauganga, lay pian dore. Yadan bigger lay la than we gale. A summer pier, may maji deo, so dea bola viane. Downy yoka bola rapide, pay the mom g dotting e. Pay at the tetaga, a sad three lady, pay the mamazi gogging a letter dore. He he he. Bilo ye, so on and so lari hounds us an anri gale, nakaunego alone a yene winlani. Tatigong yoga, pay the mata yedri, young chido mata say pay the mari hale, do not go do that as he like la daddy. Tamila a yeside, does he pay the mari. A you gogger, damashide. The sea related chowta than we baby dog. Laila Jalibi, me, Matata, do our page at Rigo, the chachin chaga, then I me go by we be nidy, then I near country, Gigan realem eight jar of a, the kiki da ah, me got three you three there, Pian than yagone, Pizatamia, page at Ria, you dear Piagone, Piloi, let here page at Rigo, Gilato, Najamia that January, Lincha bin Domi Romi, take an ill one that dory. พี่พี่พี่ท้าหุยเจ้าเดียวอย่าวุ่นวายจะคุยตู้กางหมอนมาแต่มีกาพี่ตัวลูกกางกงเชียงเลยดิจีเลยโตตู้กางยูจีเอชิบะกับพี่เทเลยจ้าพี่เดอะไรน้องปองยูจีจะเช่าปองกันเนี่ยจ้าลารีคงไปรู้เชียงเลยดิไอ้หนูลูกกางกงยี่ตัวลูกวงกันเนี่ยจ้าลาเบียนเนี่ยเพื่อจะเช่ากูช่วยสับดีเลยไอ้หนูเช่วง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 ต้องให้ต้องหา เนี่ยนะเช่นใส่มาเนี่ยทำไปก็โอเคแล้วแต่หนุ่ยพยาพยาบารีเลยฮะตัวจีเลยดิลูดูสู้หาผิวผิวเฉยเฉยเอายาวัตถุจีตะคุกตรงเลยบอดดิ้งอ่ะเนี่ยนะเช่นใส่ตรงหน้าจาราพี่ดิลูเอายาวนะเสกันชิมิตรงท่าตรงท่าตรงเลยบอกมาลูดีของตลาดจีสักผิวเรียกกระทะเลเข้ามาเนี่ยไม่ยืดทุ่ทารีเอาไปดูตีตีช้าช้าจีเลยดิเอาไปดูอาจารย์นั่งสะตรงนี้ Gangmu, Haishava, Nana Mebe, Lo on P. Ma, Baby Pew. Don't a mazy to tarry, Count a lazy go near to Layareka. The go long she three labour muri, just sang to other loops at Wabi. Payata lady, then delay, lay down name at this one day. Dila had dogdang a yago, try your lamp chitty. A cook lamb on my paisuga. Count a lazy old labour didn't be. Ludazuga to see the winery, don't sweet labby. Ludigo to see later. Taylon be pitted to say when you knew Chenny did a gal. She need did a pet the martin out. Gobble got a yam whoop you daddy. Pet the martanto. Yajo, yajo, pet the mariha. To see old daddy doing lally below. Woo, woo, woo. Lay ha, lay ha. Melosine he. Pet the mar lule, appy do. Appy do, are you dear? Daddy win laga lay be pity. Pet a drigo to chess him pitari. Pet a drya mewo yodani. So dear, pio daddy. Do our latema kind tari. Pizza natama, the chuckle, limpia lady. The chet jenny. Pizza drink go me. The chapit janori. Do you loin to nonga di lady? A neon pizza time on reway. Ugoli ye? Don't the insatri? Piale zion lari. Me. Now some pizza drink tatu alida. Mean the chattel chanta ya megua. Be pebe jensen yari. Any pega digabe. Me at the bay. Pe mobe. E lo on no be he. Nimus on a shang be widow. Shuarego lo on be. Let him a thing I will pay more time on. Seven yabi. Do ye name my eight hourry? The same thing do win la the locans a la yari. Aumi no me. Lo on be ma. Be. Be. A ye me me tea tree. Shri shaka lay la tie. Yadan bigger tatsamago. A be do ha. An ease on pialam pieti. O goody the low motto. Logane conjo lady. Lo dore. Lay me tito. Lay a home kiddo be to a dore. So dear. Matin the cool pieto be. Kalo die lay tamalo. Hatu Pietari, Yo Chimmy Gogo Maka, Manaran Sabiri,
Ming tinggi mika, pedah cakap biarlah wanita yang lebih. Aku mimi dah mabiro, elang pedah mau berhe. Ugal liye zaga, tu sepi de, jadi bawa dekau ye pinong ke tu pi de. Naga lemeji, ni iya mau ye nacang kau siro sepi de. Adan we nama tapi bingi kacang ye kere. Adi lune, dia mian cewa mau pedah mau awne. Luru luzan abe tu sura luda yau bawa bawa lari. Tu abe mau ye aswan tadi we pi de. Lujinnya perlu korang terlalu perjuang. Suami mama kerjaya, dia udah tiga lada tiga ratus saya. Sangkut mandi, mewah jam yang bagus, naulai naupa, cuaca temenin terbi kerjaya. Amira anaya sih, suami leh ika bawa mewah shopping sendawa kiri. Jom saya tu sokar lujanin, sahaja yang sahde, jelas si bega lujan sahlo kiri. Biba mekali tu sempiu biri, di luar ni perlu datang tu ni biri ka. Pemoh halong am swanobe, taman pedah cedap cedari. Area ka apa itu ha? Tumbula. Pemoh sihin kaya saya oji sido. Pemoh time on sebangu. Latar ya ka tu pica sihin kiri. Pecah ko saya poma. Tali ya tap cianju yari. Eri nau, macam lo pe pedah mata siriku. Dia oce amya wiga. Kudu kamu juga pe. Peye cianju siya ko basan lo lagi. Tu ni thaya ni engkau ni tani ama. Mibarui edapongnya sendiri bi, ugali edapongnya, tapi udah di cecair thara kau tulai ya bari, hakemasi. Tini tazenut chane yeten samu gado di mari pisang kebipce bari, selang sama sondai nasi pi gede atole, cecium yang di mari, selang awun ini jalan sondai bau mesin.